ကျွန်တော်ပထမဆုံးစမ်းသပ်လေးကိုကြည့်လိုက်ရအောင်ပထမဆုံးစမ်းသပ်လေးကတော့ကျွန်တော်တို့လူရင်းကိုပြောကြရအောင်လို့ပြောချင်တယ်ဆိုရင်ကျွန်တော်တို့အင်္ဂလိပ်လိုပြောလို့ရတာက let's get to the point လို့ပြောလို့ရပါတယ် let's get to the point တစ်ခါလေးလိုက်ပြောကြည့်ပါလူရင်းကိုပြောကြရအောင် let's get to the point let's get to the point မင်းရဲ့အခန်းကိုနေတိုင်းပဲတန်ရှင်းလုပ်ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက clean your room every day clean your room every day တစ်ခါလေးလိုက်ပြောကြည့်ပါမင်းရဲ့အခန်းကိုနေတိုင်းတန်ရှင်းလုပ်ပါ clean your room every day clean your room every day ဒီမှာစလိတ်မတောက်ပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက don't smoke here လို့ပြောလို့ရပါတယ် don't smoke here don't smoke here တစ်ခါလေးလိုက်ပြောကြည့်ပါဒီမှာစလိတ်မတောက်ပါနဲ့ don't smoke here don't smoke here ဒါကမင်းအတွက်ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက this is for you လို့ပြောလို့ရပါတယ် this is for you this is for you တစ်ခါလေးလိုက်ပြောကြည့်ပါဒါကမင်းအတွက်ပါ this is for you this is for you ဒါကမင်းအတွက်မဟုတ်ပါဘူးလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက this is not for you လို့ပြောလို့ရပါတယ် this is not for you this is not for you တစ်ခါလေးလိုက်ပြောကြည့်ပါဒါကမင်းအတွက်မဟုတ်ပါဘူး this is not for you this is not for you ကျောင်းကိုစောစောလာပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက come to school early လို့ပြောလို့ရပါတယ် come to school early come to school early တစ်ခါလေးလိုက်ပြောကြည့်ပါကျောင်းကိုစောစောလာခဲ့ပါ come to school early come to school early ရင်ကျေးပါလို့ပြောချင်တယ်ဆိုရင်ကျွန်တော်တို့အင်္ဂလိပ်လိုပြောလို့ရတာက be polite လို့ပြောလို့ရပါတယ် be polite be polite တစ်ခါလေးလိုက်ပြောကြည့်ပါရင်ကျေးပါ be polite be polite ငါပြောတာနားထောင်ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက listen to me လို့ပြောလို့ရပါတယ် listen to me listen to me တစ်ခါလေးလိုက်ပြောကြည့်ပါငါပြောတာကိုနားထောင်ပါ listen to me listen to me မင်းတို့ကောင်းပါတယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက good for you လို့ပြောလို့ရပါတယ် good for you good for you တစ်ခါလေးလိုက်ပြောကြည့်ပါမင်းတို့ကောင်းပါတယ် good for you good for you ငါ coffee အရမ်းကြိုက်တယ်ကျွန်တော် coffee အရမ်းကြိုက်တယ်လို့ပြောချင်တယ်ဆိုရင်ကျွန်တော်တို့အင်္ဂလိပ်လိုပြောလို့ရတာက I like coffee very much လို့ပြောလို့ရပါတယ် I like coffee very much တစ်ခါလေးလိုက်ပြောကြည့်ပါကျွန်တော် coffee အရမ်းကြိုက်တယ် I like coffee very much I like coffee very much အရမ်းပဲဈေးကြီးတယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက very expensive လို့ပြောလို့ရပါတယ် very expensive very expensive တစ်ခါလေးလိုက်ပြောကြည့်ပါအရန်ဈေးကြီးတယ် very expensive very expensive စိတ်ရှည်ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက be patient လို့ပြောလို့ရပါတယ် be patient be patient တစ်ခါလေးလိုက်ပြောကြည့်ပါစိတ်ရှည်ပါ be patient be patient ဒီကိုလာခဲ့ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက come here လို့ပြောလို့ရပါတယ် come here come here တစ်ခါလေးလိုက်ပြောကြည့်ပါဒီကိုလာခဲ့ပါ come here come here ဒီကိုကြည့်ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက look here လို့ပြောလို့ရပါတယ် look here look here တစ်ခါလေးလိုက်ပြောကြည့်ပါဒီကိုကြည့်ပါ look here look here ငါ့ကိုကြည့်ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက look at me လို့ပြောလို့ရပါတယ် look at me look at me တခါလေးလိုက်ပြောကြည့်ပါငါ့ကိုကြည့်ပါ look at me
look at me အချစ်ကမီးလို့ပူတယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက love is as hot as fire လို့ပြောလို့ရပါတယ် love is as hot as fire love is as hot as fire တခါလေးလိုက်ပြောကြည့်ပါအချစ်ကမီးလို့ပူတယ် love is as hot as fire love is as hot as fire ပြောရမှာအားနာပါတယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I am sorry to say that လို့ပြောလို့ရပါတယ် I am sorry to say that I am sorry to say that တခါလေးလိုက်ပြောကြည့်ပါပြောရမှာတော့အားနာပါတယ် I am sorry to say that I am sorry to say that ဘယ်တော့မှအရှုံးမပေးပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက never give up လို့ပြောလို့ရပါတယ် never give up never give up တခါလေးလိုက်ပြောကြည့်ပါဘယ်တော့မှအရှုံးမပေးပါနဲ့ never give up never give up ငါ့ကိုယုံပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက trust me လို့ပြောလို့ရပါတယ် trust me trust me တခါလေးလိုက်ပြောကြည့်ပါငါ့ကိုယုံပါ trust me trust me